ိသတ်များအားလုံးပဲမင်္ဂလာပါရှင်။ Channel B ကနေပြန်လည်လို့ကြိုဆိုလိုက်ပါရစေ။ပရိသတ်တွေအားလုံးအတွက်အခုတင်ဆက်ပေးသောမယ့်အကြောင်းအရာလေးကတော့မူကြိုးချောင်းပြီးသွားတဲ့သမီးလေးကိုကြည့်ပြီးပီတိတွေနဲ့အတူစကားတခုံးပြောလာတဲ့ကြော်ထက်အကြောင်းပဲဖြစ်ပါရစေ။ပရိသတ်ကြီးတေဥဆောင်ကြော်ထက်ကတော့ဗီဒီယိုစကားခေတ်ကလေးကအနုပညာလောကမှာကျန်လေခဲ့သူဖြစ်ပြီးဇလန်းတွဲတွေမှာပါဝင်တရုပ်ဆောင်တဲ့အခါမှာပရိသတ်တွေရဲ့အားပေးမှုကိုရရှိခဲ့သူဖြစ်ပါရယ်ကြောထက်ဟာတရုပ်ဆောင်ရွှေအိမ်မင်းနဲ့ပဲလက်ထပ်ပြီးရောအခုဆိုရင်တမီးလေးတယောက်ကိုမွေးဖွားထားကတာယာတဲ့မိသားစုဘဝလေးကိုတည်ဆောက်ထားသူဖြစ်ပါရယ်ဒီတစ်ခါမှလည်းကြောထက်ကသူ့ရဲ့တမီးလေးမိုးကြီးရဲ့မူကြိုးကျောင်းဆင်းမွန်းလေးကိုဂုံယူစွာတက်ရောက်ခဲ့ပြီးတမီးလေးရဲ့ပညာရေးအတွက်ပီတိဖြစ်ကြောင်းသမီးလေးရဲ့ပညာရည်ပထမအဆင့်ဖေဖေမေမေတာဝန်ကျေခဲ့ပါပြီရှေးဆက်ရှောင်းရမယ်သမီးလေးရဲ့ဘဝခီးလမ်းမှာအဖက်ဖက်မှာတာဝန်ကျေတဲ့မိဘကောင်ဖြစ်အောင်ဖေဖေမေမေအများကြီးစူးစမ်းမယ်ဆိုပြီးဖခင်တယောက်ရဲ့ရင်ထဲကခန်းစားချက်ကိုပြောလာတာဖြစ်ပါတယ်ကြော်ထက်ကတော့မိဘကောင်တယောက်ဖြစ်သမီးလေးရဲ့ပညာရည်ပထမအဆင့်တာဝန်ကျေစွာဖြည့်ဆည်းပံ့ပိုးပေးခဲ့ပြီဖြစ်ကြောင်းပြောလာတာပဲဖြစ်ပါတယ်သမီးလေးမိုကြီးလည်းပညာရေးမှာထူးချွန်ပြီးရောဖေဖေမေမေအတွက်အားကိုးရတဲ့သမီးကောင်းရည်တနာလေးဖြစ်လာပါစေလို့ဆုတောင်းပေးလိုက်ပါတယ်နော်။ကြော်ထက်ဆိုတာနဲ့မြန်မာနိုင်ငံမှာမသိတဲ့လူရှိမယ်လို့မထင်ပါဘူးနော်။ကြော်ထက်ဟာပျော်ပျော်နေတဲ့သူဖြစ်ပြီးတော့သူ့တငယ်ချင်းတွေသူ့အနားမှာရှိနေတဲ့သူတွေအားလုံးကိုလည်းပျော်ရွှင်စေချင်သူပဲဖြစ်ပါတယ်။ကျော်ထက်ဟာကြောက်ရွံ့ဆက်ရုပ်ဆက်ကောင်နိုင်ကိုလေပြည်ပြည်အောင်တရုတ်ဆောင်နိုင်ခဲ့လို့အနုပညာလောကထဲမှာနာမည်တစ်ခုကိုအခိုင်အမာရရှိခဲ့ပါရယ်ကျော်ထက်ဟာအလှအတန်းတွေကိုလေရရုံးသူဖြစ်ပြီးရောမကြခနာဆိုသလိုဖုံးကြီးတွေနဲ့တက်ကြီးရွယ်အိုတွေကိုလှူဒန်းနေရှိပါရယ်ပရိသတ်တွေကိုအရေးချက်တဲ့ကျော်ထက်ဟာမကြခနာဆိုသလိုပုံအသင်လေးတွေတင်မရနဲ့လိုင်းလွင်နာတွေကိုလည်းပြုလုပ်နေရှိပါရယ်ပြီးခဲတဲ့ရပ်ပိုင်းအတွင်းကပင်ကျော်ထက်ဟာတက်ကြီးအဖွားတဦးကိုပတ်စံတွေနဲ့စားစရာတွေတောင်းလှခဲ့တာကိုပရိသတ်ကြီးဝမ်းသာကြည်နူးစေဖို့အတွက်သူ့ရဲ့ Facebook စာမျက်နှာထပ်မှာဝေမျှထားခဲ့ပါရယ်ပရိသတ်တွေကလည်းအဲ့ဒီလုံရည်လေးကိုတစ်ဆင့်ပြန်လည်း share ကြပြီးရောကျော်ထက်လည်းလူအများရဲ့ချစ်ခင်မှုတွေကိုပုံမရရှိလာခဲ့ပါရယ် Channel B ပရိသတ်ကြီးအတွက်သတင်းလေးတွေကိုပြန်လည်ကူးယူပြီးတော့တင်ဆက်ပေးလိုက်ပါရယ်အနုပညာသတင်းလေးတွေကိုပေါ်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 လေးကြည့်ကြနေဆိုရင်တော့ channel b ကို subscribe နဲ့နှိပ်ခဲ့ပေးဖို့မမေ့နဲ့နော်